ကျွန်တော်နိုင်ငံသူနိုင်ငံသားတွေအတွက်အထူးအရေးကြီးတဲ့သတင်းပြီးခဲ့တဲ့လကတော့အဲ့ဒီသတင်းကိုကျွန်တော်မိဘပြည်သူတွေကိုတင်ဆက်ပေးပြီးသားဖြစ်တယ်ကြီးတဲ့သူလည်း3.5 million လောက်ရှိတယ်3.5 သန်းပေါ့နော်3 သန်းခွဲလောက်ရှိတယ်အဲ့ဒီသတင်းရဲ့အချက်လက်ကအခုတော့စစ်မိတ်စာတွေကတပ်သားသစ်စုဆောင်ဖို့အတွက်လာဝကနဲ့ထွေအုပ်နဲ့ရက်ကွက်အုပ်ကြီးတွေနဲ့ပေါင်းပြီးတော့မှစရင်ပြုစုတော့မှာအဲ့လိုစရင်ပြုစုတဲ့ချိန်မှာသူကလာဝကကနေတကောင်စရင်ယူလာမယ်ကိုယ့်အိမ်မှာရှိတဲ့တကောင်စရင်နဲ့တိုက်မယ်ပြီးရင်တပ်သားသစ်စုဆောင်ခံရမယ်အရေးအတွက်ဘယ်နှယောက်ရှိလဲကြားဘယ်နှယောက်မဘယ်နှယောက်အဲ့စရင်ကိုပြုစုတော့မှာအဲ့စရင်ကိုပြုစုတဲ့ချိန်မှာကိုယ့်ကလေးကတော်လိုင်းရေးအင်အားစုတွေမှာရောက်နေရင်တော့၎င်းပြေပနိုင်ငံတွေမှာရောက်နေရင်တော့၎င်းအဲ့ဒီကလေးတွေကိုပြန်ခေါ်ပြီးတော့အတင်းကျပ်စစ်မှုထမ်းခိုင်းဖို့အတွက်စတင်ပြီးပြင်ဆင်နေပြီစတင်ပြီးဆောင်ရွက်နေပြီဒီအတွက်ကျွန်တော်တို့နိုင်ငံတွင်းမှာရှိနေကြတဲ့မိဘပြည်သူတွေအထူးသဖြင့်တော့ဒီစစ်မိတ်စာတွေဩဇာအာဏာတက်ရောက်နေတဲ့သူတို့အုပ်ချုပ်လို့ရတဲ့မြို့နယ်ရပ်ကွက်တွေမှာတော့ဒီကိစ္စနဲ့ပတ်သက်ပြီးအပူတပြင်းဆောင်ရွက်နေပါပြီအဲ့လိုဆောင်ရွက်တဲ့ချိန်မှာကိုသားသမီးတွေကပြေပနိုင်ငံတွေမှာရောက်နေရင်တော့၎င်းတော်လိုင်းရေးအင်အားစုတွေမှာရောက်နေရင်တော့၎င်းမိမိတကောင်စင်းထဲမှာမေးလာခဲ့သည်စီတော့တတိရှိရှိရဲရဲရဲပဲဖြေပါမရှိဘူးသေသွားပြီအဲ့ဒါလိုလေးပဲဖြေစီခြင်းပါတယ်မရှိတော့ဘူးအဆက်အသွယ်မရှိဘူးလို့သွားမပြောနဲ့နော်အဆက်မသက်မရှိဘူးလို့ပြောရင်သူတို့ကယုံမှားတန်တရားနဲ့ဘယ်ကဲသို့ဘယ်ညာတို့ဆိုပြီးတော့မှထပ်ပြီးရစ်လာပါလိမ့်မယ်သေသွားပြီဘာမှသေလဲအဲ့မှာနိုင်ငံသားမှာသွားရင်းနဲ့ပဲသေသွားပြီအဲ့ဒီစကားတခွန်းကကိုသားသမီးကိုဆွေမျိုးသားချင်းကိုညီကိုမောင်နှမတွေရဲ့အသက်ကိုကယ်ဆယ်ရာရောက်တယ်လို့ကိုအတွက်ဒုက္ခအလုံးစုံမှလည်းချုပ်ငြိမ်းနိုင်မှာအဲ့လိုမှမဖြေဘဲနဲ့နိုင်ငံသားမှာရှိတယ်ပြန်ခေါ်ပေးတော်လိုင်းအင်အားစုတွေမှာရှိတယ်ပြန်ခေါ်ပေးဆိုရင်တော့မိဘပြည်သူတွေခံစားရမယ့်သောကကအလွန်တရာကြေကွဲပွေရာတွေဖြစ်နိုင်ပါတယ်စစ်မိတ်စာတွေဒီလူမဆန်သောအလွန်ဆက်ဆုပ်ယွန်စာပွဲကောင်းသောအောက်တန်းစားအတွေးခေါ်တွေနဲ့မိဘပြည်သူတို့အိမ်တဲကိုဓာတ်ရိုက်ဝင်ရောက်လာပါပြီအခုချိန်မှာဒီတက်ချုပ်ရဲခွေးဦးတက်လာပြီးတဲ့နောက်ပိုင်းမှာတော့တပ်သားသစ်စုဆောင်မှုကိုနောက်ထပ်ပုံစံတစ်ခုနဲ့ချင်းကပ်လာခြင်းပဲဖြစ်တယ်ဒါကတော့ရှင်းရှင်းပြောမယ်ဆိုရင်အခုလာဝကပါမယ်နော်လာဝကရဲ့ထွေအုပ်ရဲ့အုပ်ကြီးရဲ့ပေါင်းပြီးတော့မှတအိမ်တက်စင်တကောင်စင်းယူတာဒီမှာတကောင်စင်းဘယ်ရောက်သွားလဲဒီမှာဒီခလေးအဲ့ဒါလို့မေးလာခဲ့စီကြာပြီးသေသွားတာနိုင်ငံသားမှာအလုပ်သွားလုပ်ရင်လည်းသေသွားတယ်ဒီစကားတခွန်းကိုပဲရဲရဲဖြေပါဒီစကားတခွန်းကသာလျင်သောကကျွန်တော်ပြောသလိုမိဘပြည်သူတို့အတွက်စိတ်ချမ်းသာပွဲရာရှိမယ်ငြိမ်းချမ်းပွဲရာရှိလိမ့်မယ်အတ္တမစစ်သားတဲ့စုဆောင်ခြင်းရန်ကကင်းဝေးမှာပဲဖြစ်တယ်ဒါလေးတွေကိုမိဘပြည်သူတွေအနေနဲ့ခွဲခြားလေးသိဖို့လိုပါတယ်နားလည်ဖို့လိုပါတယ်ဒါလေးကိုကျွန်တော်အချိန်နဲ့တပြေးညီလာရောက်တင်ပြခြင်းပဲဖြစ်ပါတယ်ကျွန်တော်မိဘပြည်သူများတက်စေချမ်းမှာအနာမဲ့၍အတ္တမစစ်မိတ်စာဝါဒီများရဲ့မတရားဖန်ဆီးနှိပ်စက်တပ်ဖြတ်ခံရခြင်းပေးဆိုမှာအလင်းအမြန်လွတ်မြောက်ကြပါစေ